ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ The Reader Channel မှာပြန်လည်ကြိုဆိုပါရစေဒီတစ်ပတ်မှာကျွန်တော်ပြောပြပေးမယ့်အကြောင်းအရာလေးကတော့လှုပ်ဝက်ပြီးစိတ်ဝင်စားဖွယ်ကောင်းသောကဘာတလွားမှနေရာများအကြောင်းပဲဖြစ်ပါရယ်ခင်ဗျာကဘာရဲ့အနှံ့ပြားမှာလူတိနဲ့လှုပ်ဝက်ချက်တွေတားမြစ်ထားတဲ့နေရာတွေနဲ့ဖွက်ထားတဲ့အခန်းတွေပြည့်နေတဲ့နေရာတွေကိုစဉ်းစားကြည့်လိုက်ပါလူနည်းစုပဲဒါတွေရှိတာကိုသိကြတယ်ဒါပေမဲ့လည်းတစ်ခါတရံတယောက်ယောက်ကပိတ်ထားတဲ့အခန်းတစ်ခုတည်းကိုမတော်တဆချေချော်ကြသွားပြီးလှုပ်ဝက်ချက်ကိုတည်သွားတတ်ပါတယ်စိတ်လှုပ်ရှားစရာကောင်းဆုံးရှားဖွေတွေးရှိမှုတချို့ကြည့်ကြရအောင်လန်ဒန်ကနေမိုင်60 69ကီလိုမီတာနီးပါးဝေးတဲ့နေရာမှာတပ်ပိုင်နန်းတော်ကြီးတစ်ခုရှိပါတယ်1884မှာဗီတိန်ဝင်ကြီးချုပ်ချက်ချေးကိုအဲ့မှာမွေးခဲ့တာဝင်ကြီးချုပ်ကိုမမွေးခင်ကတော့ဒီအိမ်ကြီးမှာမဲဘရိုမျိုးရဲ့နေသားကြီးနဲ့နေသားကတော်တို့ဟာဒီအိမ်မှာပဲနေခဲ့ကြပါသေးတယ်ဒါပေမဲ့ကျွန်တော်တို့စိတ်ဝင်စားတဲ့ကိစ္စက1908ခုနှစ်မှာဆာဂျွန်ဘရက်ကလူနေလို့ရတဲ့လိမ်ခုံတရားကိုနန်းတော်နာမှာစောင့်မယ်ဆိုတဲ့အစီအစဉ်ကိုဆောက်လုပ်မယ်ဆိုတာမှစတာပါပဲ Grand တရားကတော့ဆောက်လုပ်မှုအသေးအနက်မီဖြစ်ပြီးတော့တရားကြီးတည်ဆောက်မှုကို1910မှာပြီးတက်ခဲ့တယ်ဒါပေမဲ့ဘယ်သူမှအသိမှမပြုခဲ့ပါဘူးဘရက်စိတ်ကူဟာငွေကုန်ကြီးကြများပြီးဈေးကြီးလွန်းတယ်လို့ကြေညာခံခဲ့ရပြီး Plum High နန်းတော်ကနေထွက်ခွာခဲ့ရပါတယ်။ကျေးဇူးတင်နေရကောင်းတာကဇလန်းအဒီမာနဲ့ပြီးမသွားပါဘူး။1886မှာစွန့်ပစ်ခံထားရတဲ့တရားကြီးရဲ့အတွင်းဘက်မှာရင်းနှီးမြှုပ်မှုဖြစ်ခဲ့ပါတယ်။ဒါပေမဲ့ဒါဟာရာသီဥတုဖောက်ပြန်မှုကြောင့်မဟုတ်ဘူး။ဥယျံပန်းမှန်ဘီးသူကပညာရှင် Lancelot Capability Brown ရဲ့ရှုခင်းဒီဇိုင်းစီမံကိန်းကြောင့်သာဖြစ်ပါတယ်။သူ့ရဲ့အစီအစဉ်အရတရားရှိရမြေနေရာတွေကိုရေကန်အမြောင်များအစားထိုးလိုက်တာပါ။အဲ့ဒီချိန်ကစပြီးတရားရဲ့အတွင်းဘက်ကိုမကြသေးမီအချိန်အထိဘယ်သူမှမမြင်ရတော့ပါဘူးအဖြစ်ကတော့ဒီလိုပြမကြမီအချိန်ကကွင်းရေကန်နဲ့ great ရေကန်တွေမှာရေတဖြည်းဖြည်းခန့်ချောက်လာပါတယ်ပညာရှင်တွေကရေတွေအလုံးခန့်ချောက်သွားရင်တရားကြီးမခိုင်တော့မှာကိုစိုးရင်ခဲ့ကြတယ်ဒါရင်မကသေးဘူးရေကန်မူလအတိုင်းရှိရဲ့အနက်ပေကိုထိမ့်သိမ့်ဖို့အလုသမားတွေကနုံးမြင့်တန်ချိန်၄သိန်းလောက်ကိုဖယ်ထုတ်ပြရမှာဖြစ်ပါတယ်မကြသေးခင်က2018အောက်တိုဘာရောက်မှ Grand တရားကိုပြန်လည်ထိန်းသိမ်းဖို့ဆုံးဖြတ်လိုက်တယ်။ပြန်လည်တည်ဆောက်ဖို့ကုန်ကျငွေဒေါ်လာ15သိန်းကိုမမှုပဲအင်္ဂလန်ရဲ့အလှဆုံးရှုခင်းတွေကတခုကိုပြန်အသက်သွင်းဖို့စတင်ခဲ့ပါတယ်။ဒါပေမဲ့ပညာရှင်တွေဟာအံ့အားသင့်စရာရှာဖွေတွေးရှိမှုကိုကြုံရမယ်ဆိုတာကိုမသိခဲ့ကြပါဘူး။ပထမအဆုံးအနေနဲ့အင်ဂျင်နီယာတွေကရေစီးဝင်မှုကိုပိတ်ပင်တဲ့တာလန်းကြောင်တစ်ခုရေစုပ်ပိုက်တွေနဲ့မြေရောက်ရေတွေတွေကိုစောက်ကြပါတယ်။ရေမျက်နှာပင်က6ဖြေခွဲ2မီတာလောက်ကျသွားတဲ့အချိန်မှာမယုံကြည်နိုင်စရာအမှန်တရားတစ်ခုကိုတည်လိုက်ရပါတယ်။တရားထဲမှာအခန်းပေါင်း30ကျော်ရှိပြီးနေရန်နေပေါ်ကတင်္ဂေတတွေအရ18ရာစုလုံးကလူတွေနေထိုင်သွားခဲ့တယ်ဆိုတာကိုသိခဲ့ရပါတယ်။သုံးဘက်မြေရုပ်ပုံပေါ်စနစ်ရဲ့အကူအညီနဲ့သိပ္ပံပညာရှင်တွေကလည်းစံပြအံ့ဩပွင့်ရနေရာတစ်ခုကိုလေ့လာဖော်ထုတ်နိုင်ခဲ့ပါတယ်။လေကားတွေ၊မီးလင်းဘူ၊မီးခေါင်းနိုင်တွေနဲ့ပဒင်းပေါင်းမပါတဲ့ထူးဆန်းတဲ့လေလုံအခန်းတွေ1960လောက်ကနယံစည်းရေးတွေ1950တုန်းကမြေအိတ်ဖို့အသုံးပြုခဲ့တဲ့ပျက်စီးပြီးနစ်မြုပ်နေတဲ့လေတွေကိုရှာဖွေတွေ့ရှိခဲ့ကြတယ်။နုံးမြင့်တူဖော်ခြင်းစီမံကိန်းတစ်ခုလုံးကနှစ်အနည်းငယ်ပဲကြာမယ်ဆိုပေမဲ့ Grand တရားကိုမူလအတိုင်းဖြစ်အောင်ထိန်းသိမ်းဖို့နဲ့ပတ်သက်ပြီး Plum High နန်းတော်ကနေ Timu Rocker ကဒီစီမံကိန်းကသူတို့ UK မှာလုပ်ဖူးတဲ့မူလပုံစံဖြစ်အောင်ထိန်းသိမ်းတဲ့အခက်အခဲဆုံးစီမံကိန်းတွေထဲကတစ်ခုလို့ဆိုပါတယ်။ဒါပေမဲ့ဘီတိမ်မှာပဲဒီလိုလူမသိရဲ့လမ်းတွေပြုတ်ဝက်ဆန်းကျက်အခန်းတွေရှိတယ်လို့ယုံကြည်နေမယ်ဆိုရင်နောက်တစ်ခေါက်စဉ်းစားကြည့်ပါအံ့ဩစရာကောင်းတဲ့အမှန်တရားကတော့လူသိများရဲ့နေရာတော်တော်များများနဲ့အဓိကခီးသွွားလုပ်ငန်းတွေမှာတောင်းသူတို့ရဲ့ကိုယ်ပိုင်လှုပ်ဝက်ချက်တွေရှိကြတယ်နယူးယောက်မြို့ကနယူရကာဟိုတယ်ဆိုရင်မရေမတွက်နိုင်တဲ့လူသိနယ်လှုပ်ဝက်ချက်တွေအများကြီးရှိတယ်ဥပမာထူးခြားတဲ့အာဒီကိုလှိုင်ကောင်းပေါ့ဒီလှိုင်ကောင်းဟာ34လမ်းအောက်တက်တဲ့မှာလှုပ်ဝက်စာတည်ရှိပြီးဟိုတယ်ဧည့်သည်ဆောင်ခန်းကနေဘူတာယုံတစ်လျှောက်ကိုဖောက်ထားတာဖြစ်တယ်။ Charing Cross လမ်းမကြီးကတော့မြဲတစေသွားလာနေတဲ့ယင်းတွေဟိုဟိုဒီဒီသွားလာနေတဲ့လူတွေနဲ့လဲပတ်နေတဲ့ခီးသွားတွေရှိတဲ့လန်ဒန်ရဲ့လူစီကားရဲ့လမ်းနေတဲ့ကတခုအပေါဝင်ပါပဲ။တကယ်လို့တရက်မှာခမားအဲ့ဒီလမ်းမကြီးအတိုင်းရှောက်သွားမယ်ဆိုရင်လမ်းသွားလမ်းလာတွေကားဖြတ်ကူးတဲ့အခါလူတွေတစ်ထောင်နားဖို့လှုပ်ထားတဲ့လမ်းအလေကတုံးလေးနေရာတွေကိုတွေ့အောင်ရှာပါ။ခမားဒီလမ်းလေကျွန်းရဲ့တန်တိုင်ကြောင်ငုံကြည့်လိုက်ရင်လမ်းရဲ့အောက်ဘက်နေရာမှာဗစ်တိုရီးယားနမီဖြစ်တဲ့ Little Countan လို့ရေးတာကိုတွေ့ရမှာဖြစ်ပြီးခမားအံ့ဩမိသွားမှာဖြစ်ပါတယ်။နေပါဦး။ဘာပြောလိုက်တယ်။ဒါဘလို့လုတ်ဖြစ်နိုင်မှာလဲ။ဒေသခံတွေအပါအဝင်လူတော်တော်များများဒီလှုပ်ဝက်ချက်ကိုမသိကြဘူး။အခုခေတ်လမ်းနဲ့လမ်းတွေအောက်မှာ Little Countan လမ်းလို့ခေါ်တဲ့ Old Homi စွန့်ပစ်ခံထားရတဲ့လမ်းဟောင်းတစ်ခုရှိခဲ့ပူပါတယ်။ဒါလန်ဒန်မြို့ဟောင်းကြီးရဲ့ရှားပါလာရဲ့ရှီယောင်အကျွင်းကျန်တွေတဲ့အတခုပေါ့ကျွန်တော်တို့ကဝှက်ထားတဲ့လမ်းအခန်းနေနဲ့လူသွားလမ်းအကြောင်းကိုပြောရမယ်ဆိုရင်တော့အီတလီနိုင်ငံဖလော်ရန့်မြို့ကဥဖီသီပြကန်းကိုခြံထားခဲ့လို့မဖြစ်ပါဘူးအ
အဲ့ဒီမှာတန်ဖိုးမဖြတ်နိုင်တဲ့အမှုပညာလက်ရာတွေနဲ့ပြည့်နေတဲ့ထူးခြားတဲ့ဇင်းညံတစ်ခုရှိပါတယ်။ဒီပေ 3300 1 km ရှိတဲ့ဇင်းညံကပြာကန်းနဲ့ပီတိနန်းတော်ကိုဆက်ထားပြီး15ရာစုကတည်းကတည်ရှိခဲ့တာပါ။ဒီဇင်းညံကိုစောက်တုံးအောင်ဆိုရင်အလုသမားတွေကစိုင်ပေါင်းစုံနဲ့လူတွေရဲ့အိမ်တွေကိုပါဖြတ်ပြီးစောက်လုပ်ခဲ့ရတာပါ။စိတ်ဝင်စားစရာကောင်းတာကတားတက်သမားတွေကသူတို့ရဲ့လုပ်ငန်းတွေကိုပါရပ်လိုက်ရပါတယ်။နောက်ပိုင်းမှာလက်ဝိယရဏဆိုင်တွေနဲ့အစားထိုးခဲ့ကြပါတယ်။လူတွေကတော့ဒီလိုလှုပ်လိုက်တာဟာခီးသွားတဲ့အနံ့ဆုံးမရှိပဲအမြင်ပိုတင့်တယ်သွားလိမ့်မယ်လို့ယုံကြည်ကြတယ်။ဩစတြေးလျနိုင်ငံမဲဘုံမြို့ကလူသွားလူလာအများဆုံးဖြစ်တဲ့မီးရထားဘူတာယုံတွေတဲကတစ်ခုဖြစ်တဲ့ Frinderland ဘူတာယုံကိုနေ့စဉ်နေ့စဉ်လူသိန်းကျော်ကအသုံးပြုနေကြတာပါ။ဒါပေမဲ့လူအများစုကတော့ဒီဘူတာယုံရဲ့သုံးလွာမှာကာကန်းအဟောင်းတစ်ခုရှိတယ်ဆိုတာနဲ့လာရောက်လည်ပတ်သူတွေကိုတစ်ခါတစ်ခါမှသာဝင်ခွင့်ပြုတယ်ဆိုတာကိုမသိကြပါဘူး။တကယ်လို့များအဲလန်းညုံအစီအစဉ်ပေါင်းများသောကိုကြုံရကြံမှန်းပေးနေတဲ့ရွှေလက်မှတ်ကိုခမားရတယ်ဆိုရင်တော့ဝင်ခွင့်ရမှာပေါ့ကန်ဆိုးတာကတော့ဒီလိုဝင်ခွင့်ရဖို့အခွင့်အရေးမျိုးကအခကြီးရဲ့ကြီးမှရတာပါပဲနယူးယောက်မြို့က Water Astoria Hotel အောက်မှာလှုပ်ဝက်ထားတဲ့လမ်းတွေရှိရလို့ဘယ်သူကထင်ပါလဲဒါစစ်ပွဲကာလအတွင်းမှာလှုပ်ဝက်ရှောင်တိန်နိုင်တဲ့ဂဲပေါက်တစ်ခုဖြစ်ခဲ့ပါတယ်သမရ Franklin Duesberg ကအများပြည်သူကိုမသိစေလိုတဲ့ချင်းဆုံမှုတွေအတွက်သွာလာဖို့လိုအပ်လာရင်ဒီရထားလမ်းကိုပုံမှန်အသုံးပြုခဲ့ပါတယ်။သူ့ရဲ့ကိုယ်ပိုင်မိရထားငယ်အပြင်ဘက်ကိုထွက်လိုက်တာနဲ့တမနာကသူ့ကိုဟိုတယ်စီပို့ပေးတဲ့ဓာတ်လေကားထဲတန်းရောက်တာပါပဲ။တစ်ဆက်တည်းမှာပဲ Rushmore တောင်မှာရှိတဲ့ Abraham Lincoln ကောင်းရဲ့အနောက်ဘက်တက်တဲ့မှာအခန်းတိတိလေးတစ်ခုရှိတယ်။အရန်ကျင်းတဲ့အတွက်လူအများကြီးဝင်လို့မရပါဘူး။အဲ့ဒီကိုရောက်ဖို့ချင်းချင်းသွားမယ်ဆိုရင်နည်းနည်းတော့ခက်ခဲပေမဲ့ခမရအရောက်သွားနိုင်ခဲ့မယ်ဆိုရင်တော့လွတ်လပ်ရေးကြီးညာဆန်းတယ်လူခွင့်ဥပဒေကြမ်းနဲ့ဖွဲ့စည်းပုံအခြေခံဥပဒေစတာတွေရဲ့မိတ္တူတွေကိုတွေ့ရမှာဖြစ်ပါတယ်။ဒေါမမျိုးကတော့အမြဲတမ်းလူတွေနဲ့စီကားနေတာပေါ့။လဲပတ်တဲ့သူ၄တန်းကျော်ကနှစ်တိုင်းကလော့စီယန်ကိုလာကြည့်ကြတယ်။အဲ့ကဘာကျော်ခီးသောဆွဲဆောင်မှုရဲ့အောက်မှာကျယ်ဝန်းနဲ့ကွန်ရက်တပွဲလှိုင်ကောင်းကြီးရှိတာကိုတည်တဲ့သူအလွန်နဲပါတယ်။ဟိုအရင်ကယောမသားတွေကတပ်ပုတ်ဖျော်ဖြေဖို့ချက်တိချင်တိပန်တာဝတ်ဝန်နဲ့တစ်ကလအုပ်တွေကိုတောင်မွေးမြူထားကြတယ်။အဲ့ဒီတိရစ္ဆာန်တွေကိုပွဲကြီးစင်နဲ့ချီမာပြီးအရောက်ပို့ဖို့အတွက်ကတော့စက်သီးစနစ်ကိုအသုံးပြုခဲ့ကြပါတယ်။လန်ဒန်မြို့ရဲ့မြို့လယ်ကောင်မီယက်ထားဘူတာယုံဖြစ်တဲ့ Star Sioni Centrala ကတော့နေ့စဉ်နေ့တိုင်းလူပေါင်း3သိန်းကျော်ဖြတ်တန်းသွားလာနေကြတာပါ။ဒီလိုဖြတ်တန်းသွားလာနေကြပေမဲ့လူအများစုကတော့သူတို့ဖြတ်တန်းသွားလာနေကြတဲ့ပိတ်ထားတဲ့ဒဂမာကြီးတွေရဲ့နောက်မှာတော်ဝင်ပဗီလီယံအဆောက်အဦတစ်ခုလုံးရဲ့ခန်းနာထဲဝါဆုံးတီးတန့်အဆန်ဆုံးဖြစ်တဲ့Ryan Papelian လို့ခေါ်တဲ့အခန်းတစ်ခန်းရှိရဆိုတာကိုမသိကြပါဘူးဒီအခန်းကိုအီတလီတော်ဝင်မိသားစုတွေမိရထားဆောင်မှုအတွက်1920မှာအထူးတည်တံ့တည်ဆောက်ခဲ့တာပါဒီနေ့အီတလီမှာဘင်းစနစ်မရှိတော့ပေမဲ့ဒီအခန်းလေးကတော့ရှိနေတုံးပါပဲအဲ့ဒီမှာဆိုရင်စကြင်ကြောက်ကျန်းစာနဲ့လှပခံရတဲ့ပြီဘောကရည်နဲ့ပြင်ဆင်ထားတဲ့အထက်နှစ်ထပ်ပါရှိပါတယ်အပေါ်ဆုံးမှာတော့ရင်းမြင်ကိုလှမ်းမြင်နေရတဲ့လာတာဆောင်တစ်ခုပါဝင်ပါတယ်နယူးယောက်ပြည်သူစာကြည့်တဲ့ကကဘာမှာတတိယအကြီးဆုံးပါအော်ကြရတော့မဟုတ်ဘူးပေါ့ဗျာနယူးယောက်တစ်မြို့လုံးရဲ့နေရာများစွာကိုဖြန့်ကျက်ထားတဲ့သူ့ရဲ့ကွန်ရက်ကြီးကိုလည်းကြည့်အောင်လေအဲ့ဒီမှာစာအုပ်ပေါင်း3500ကျော်နဲ့အခြားနေရာတွေလည်းရှိရဒီလိုကြီးမားတဲ့ရန်နေရာကြီးတစ်ခုလည်းပတ်ဖို့လူအများကြီးလုံမဲ့လို့ခမားတို့ခံမှန်းမိမှာပါဒါပေမဲ့လည်းအလုသမားရာပေါင်းများစွာကသူတို့မိသားစုတွေနဲ့အတူစာကြည့်တိုက်ထဲကများစွာသောလူဝတ်သောနေရာတွေမှာနေခဲ့ကြပါတယ်ဒါကြောင့်လေအလုသမားပေါင်းများစွာဟာသူတို့မိသားစုနဲ့အတူစာကြည့်ရိုက်ထဲကများစွာသောလှုပ်ဝက်အခန်းတွေထဲမှာနေခဲ့ကြတာပါသူတို့ရဲ့အဓိကတာဝန်ကတော့စာကြည့်ရိုက်ကိုအပူပေးတဲ့မိဖို့တွေကိုစောင့်ကြည့်ဖို့ပါနောက်ဆုံးမှာတော့ဒီလှုပ်ဝက်ခန်းတော်တော်များများကိုဖျက်ပစ်လိုက်ကြပါတယ်ဒါပေမဲ့အနည်းဆုံး12ခန်းလောက်တော့စာကြည့်ရိုက်ရဲ့စနစ်ထဲမှာကျန်ရှိနေပါသေးတယ်ပယ်ရစ်လို့စဉ်းစားမိလိုက်ရင်ဘာကိုတွေးမိလဲ if မျော်စင်ကိုတွေးမိမယ်ဆိုတာလောင်းရတယ်ဗျမျော်စင်ကအရန်ကြော်ကြားပေမဲ့အဲ့ဒီမှာအခန်းတစ်ခုကိုဖွက်ထားရဆိုတော့လူတချို့ပဲသိတယ်။ဒီနေချင်းစရာအခန်းလေးကမျော်စင်ရဲ့ထိပ်ဦးနားမှာပါ။ဒီလိုကြီးကျယ်တဲ့အဆောက်အဦကြီးကိုတိဆောက်ခဲ့တဲ့ Gustav Eiffel ကဒီလိုဝက်နေရာကိုသူကိုယ်တိုင်အသုံးပြုဖို့ဖန်တီးခဲ့တာပါ။ချမ်းသာတဲ့ပဲမြို့သားတွေရဲ့အခန်းတွေလိုမျိုး Eiffel အိမ်ကိုလည်းတက်သားနဲ့လှုပ်ထားတဲ့ရှေးထိုင်ကုန်းတွေနဲ့ဗီဒိုတွေနဲ့အလှဆင်ထားပါတယ်။ဒေါင်လေးတော်မှာတော့စန်းနေရနဲ့နေရန်ကပ်ပိဆိုင်နဲ့ကထားတဲ့နေရန်ပေါ်မှာစီစေးပကြီးတွေကိုရေးဆွဲပြီးအလှဆင်ထားပါတယ်။ဒီအင်ဂျင်နီယာကြီးကတော့သူ့ရဲ့လှုပ်ဝက်နေရာလေးကိုအတော်သဘောကျတော့အရေးကြီးတဲ့အစည်းအဝေးတွေကိုဒီမှာပဲလုပ်လို့ရှိပါတယ်။ဒီတိုက်ခန်းကိုအတန်ကြာပိတ်ထားပြီးနောက်အခုတော့ကဘာလက်ခီးသားတွေအတွက်ဖွင့်ထားပါတယ်။လှုပ်ဝက်နည်းနည်းမှုတွေကိုသဘောကျတဲ့မိတ်ဆွေတငယ်ချင်းတွေကိုလည်းဗီဒီယိုလေးကိုပြပြီးတော့ Subscribe လုပ်ပြီး Like လေးနှိပ်ပေးဖို့မမေ့ပါနဲ့နော်။
ဒါဆိုရင်ဘဝရဲ့ပျော်ရွှင်စရာအချိန်တွေကိုချက်ချင်းရရှိမှာပါခင်ဗျာအားလုံးနှုတ်ဆက်ပါရခင်ဗျာ The Reader